အခုပြောပြမယ့်အကြောင်းအရာတစ်ခုကတော့လောကကြီးကိုအရှုံးမပေးဘဲတိုက်ပွဲဝင်ခဲ့တဲ့လူတစ်ယောက်ရဲ့အကြောင်းဖြစ်ပါတယ်။လူငယ်တစ်ယောက်ဟာဘဝမှာရုန်းကန်ရလွန်းလို့ကြိုးစားရလွန်းလို့အခက်အခဲပေါင်းများစွာကြော်ဖြဲရလွန်းလို့လောကကြီးကိုစွန့်ခွာဖို့ဆုံးဖြတ်ချက်ချခဲ့ပါတယ်။သူ့ရဲ့မိသားစုကိုစိတ်ထဲကနေတန်ရုံးစင်နေဖြတ်ခဲ့ပါတယ်။အလုတ်ကနေလည်းထွက်ခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့ဆန္ဒတစ်ခုကသူလောကကြီးတွေကမထွက်ခွာခင်မှာတောအုပ်ထဲမှာနေတဲ့ရသေးကြီးတစ်ပါးနဲ့တွေ့ဖို့သူစိတ်ဆန္ဒပြင်းပြနေခဲ့ပါတယ်။ဒါနဲ့သူဟာလမ်းလျှောက်ရင်းနဲ့တောအုပ်ထဲကိုသွားပြီးတော့ရသေးကြီးတစ်ပါးကိုတွေ့ခဲ့ပါတယ်။ရသေးကြီးနဲ့တွေ့တဲ့အခါမှာသူဟာသူ့ဘဝရဲ့အခက်အခဲတွေကိုပြောပြပါသူ့ဘဝရဲ့စူးစမ်းရပုံတွေရုန်းကန်ရပုံတွေကိုပြောပြပါတယ်။ပြောပြပြီးတော့မှကျွန်တော်ဟာခက်ခဲလုံးလို့ဒီလောကကြီးတွေကနေပြီးတော့ဖွက်ခွာဖို့ကျွန်တော်ဆုံးဖြတ်ချက်ချထားပါတယ်။ရသေးကြီးကိုကျွန်တော်မေးကျင်တာကကျွန်တော်ဒီလောကကြီးတွေကနေပြီးတော့မထွက်ခွာဖို့အကြောင်းရင်းတစ်ခုလောက်များပြောပြလို့ရမလားလို့ရသေးကြီးကိုမေးပါတယ်။အဲ့ဒီချိန်မှာရသေးကြီးကပြန်ပြောတာကလွန်ခဲ့တဲ့9နှစ်လောက်တုန်းကငါဟာတရားပင်တွေကိုစိုက်ပျိုးဖို့အတွက်မျိုးစီတွေကိုမြေပေါ်မှာကျဲချထားပါတယ်။အဲ့ဒီလိုပဲကျုံးပင်တွေရဖို့အတွက်ကျုံးစီကလေးတွေကိုလည်းကျဲထားခဲ့ပါတယ်။ကျုံးစီတွေရောတကြားပဲအစီကလေးတွေရောကိုရေလောင်းပေါင်းတင်လုပ်ပါတယ်။နေရောင်ကြီးရောက်အောင်လဲထားပါတယ်။တိတ်မကြခင်အချိန်မှာပဲတကြားပင်တွေဟာတဖြည်းဖြည်းနဲ့ကြီးလာပါတယ်။ကြီးလာပြီးတော့တောအုပ်ကလေးတစ်ခုတောင်ဖြစ်သွားပါတယ်။ဒါပေမဲ့ကျုံးပင်ကတော့အဲ့ဒီအချိန်ထိအောင်အပင်ပေါက်မလာပါဘူး။ကျုံးစီကိုထပ်ပြီးတော့စိုက်တယ်။ဒါပေမဲ့လည်းအပင်ပေါက်မလာပါဘူး။ဒါပေမဲ့ငါလက်မလျှော့ခဲ့ပါဘူး။နောက်ဆုံးမှာတော့ငါရဲ့ကျုံးစီကလေးတစ်စီးကနေပြီးတော့အပင်ပေါက်ကလေးတစ်ခုပေါက်လာတာကိုငါတွေ့တယ်။ထပ်ပြီးတော့မှပေါင်းတင်တဲ့ရေလောင်းတဲ့နေအောင်ကြီးရအောင်လုပ်ပေးတယ်။အချိန်လေးအများကြီးကြာလာတဲ့အခါမှာတော့ဒီအချိန်မှာကျုံးမေဟာအကြီးကြီးဖြစ်လာပြီးတော့ကျုံးတော်အုပ်ကြီးတစ်ခုဖြစ်လာပါတယ်။ပြောချင်တာကသူဟာကြီးထွားဖို့အတွက်အောင်မြင်ဖို့အတွက်ရေတောင်းမြစ်တွေရှားနေရတဲ့အချိန်မှာအရန်ကြပါတယ်သူ့ရဲ့အမြင့်တွေကိုခိုင်မာအောင်လုပ်ရတယ်အမြင့်တွေကိုခိုင်မာအောင်လုပ်ပြီးတော့ရေတောင်းမြစ်ကရေရှိတဲ့နေရာထိအောင်သွားပါသွားပြီးပြီဆိုမှအမြင့်ဆုံးကိုရောက်အောင်တက်ပါသူတက်နိုင်သလောက်အမြင့်ဆုံးကိုတက်ပါတယ်အဲ့ဒီတော့ပြောချင်တာကလူငယ်ဘဝဟာလေဒီလိုပါပဲလူငယ်အောင်မြင်မှုတိုးတက်ဖို့အတွက်ဒီအချိန်ဟာအမြင့်ချနေရတဲ့အချိန်ဖြစ်တယ်ရေတောင်းမြစ်ဟာရေရှိတဲ့နေရာကိုသွားနေရတဲ့အချိန်ဖြစ်တယ်အဲ့ဒီအချိန်တစ်ခုကြော်သွားပြီဆိုလို့ရှိရင်တော့လူငယ်ဟာအမြင့်ဆုံးကိုရောက်နိုင်သလောက်ရောက်သွားမှာပါအဲ့ဒီစကားကြားပြီးတော့လူငယ်ဟာအင်ကိုပြန်လာခဲ့ပါတယ်ပြန်လာပြီးတော့မှသူဟာနောက်တစ်လနောက်တစ်နှစ်နောက်ဆယ်နှစ်ထိအောင်လှုပ်ရှားရှိရတယ်ကိုခြရေးပြီးတော့သူ့ဘဝကိုအမြင့်ဆုံးဖြစ်အောင်ရောက်အောင်သွားနိုင်ခဲ့ပါတယ်အဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်ကိုပြောချင်တာကလူငယ်ဟာဒီချိန်မှာအခက်အခဲတွေနဲ့ရုန်းကန်နေရတယ်စူးစမ်းမှုတွေလုပ်နေရတယ်ဆိုလို့ရှိရင်တော့တေးကြပေါ့အမြင့်ကိုတက်ဖို့အတွက်အမြင့်တွေချနေတာဖြစ်ပါတယ်အဲ့ဒီအခက်ခဲတွေကကိုယ့်ဘဝအတွက်အမြင့်ဆုံးကိုရောက်သွားဖို့အတွက်အမြင့်ဆုံးမှာနေနိုင်ဖို့အတွက်အုံမြင့်တွေပဲဖြစ်ပါတယ်အဲ့တော့လူငယ်ကဒီချိန်မှာအခက်ခဲတွေနဲ့ကြုံတွေ့နေရလို့တအားယုံကန်နေရလို့စိတ်မညစ်ပါနဲ့ကိုယ့်ဘဝကိုလည်းတခြားသူတွေနဲ့မနှိုင်းယှဉ်ပါနဲ့ခုနကပြောခဲ့သလိုပဲတခြားပင်တွေဟာမြန်မြန်အပင်ကြီးလာတဲ့မြန်မြန်အပွင့်ပွင့်နဲ့မြန်မြန်အသီးသီးတယ်သူတို့ဟာလည်းတောအုပ်ကြီးကိုလှပအောင်ဒူးစားနေတဲ့တစ်ပင်တွေဖြစ်သလိုကျိုးမင်းတွေဟာလည်းတောအုပ်ကြီးကိုလှပအောင်ဒူးစားနေတာဖြစ်ပါတယ်ဒါပေမဲ့တံပိုးချင်းရှင်လိုက်မယ်ဆိုရင်တော့ကျိုးမင်းတွေဟာတံပိုးကြီးမားတဲ့နိုင်ငံရဲ့ယရနာတစ်ပါးဖြစ်ပါတယ်အဲ့တော့လူငယ်ကလည်းတခြားလူတွေနဲ့ရှင်ပြီးတော့တခြားလူတွေကတော့မြန်မြန်တိုးတက်သွားတယ်မြန်မြန်ကြီးပွားသွားတယ်အဲ့ဒါတွေကိုမြင်ပြီးတော့မှလူငယ်စိတ်ဓာတ်မကျပါနဲ့လူငယ်ရဲ့စိတ်ထဲမှာငါဟာအမြင့်ဆုံးကိုရောက်ဖို့အတွက်ရေတောင်းမြစ်တွေချနေတာခိုင်ခိုင်မာမာအမြင့်ချနေတာဆိုတာတွေးထားပါဘယ်တော့မှအရှုံးပေးဖို့မစဉ်းစားပါနဲ့ကိုယ့်ဘဝကိုစိတ်လည်းမညစ်ပါနဲ့အမြင့်ဆုံးကိုရောက်အောင်ကြိုးစားပါလူငယ်နဲ့ကျွန်တော်အမြင့်ဆုံးမှာပြန်တွေ့ချင်ပါတယ်ဒီဗီဒီယိုလေးထဲကနေပြီးတော့လူငယ်အတွက်အကျိုးတစ်စုံတရာရလိမ့်မယ်လို့ထင်ပါတယ်ကျွန်တော်ကတော့ကိုညံလဲအောင်